ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဘဟုဌာနကွန်မြူနတီစင်တာခန်းမှတွင်ဧပြီလ10ရက်နေ့မွန်းလယ်တနာရီကပလတ်စတစ်အန္တရာယ်အကြောင်းတည်ကောင်းစရာတည်ပညာပေးတော်ရှိုးပြုလုပ်ခဲ့ကြောင်းသိရပါသည်မင်္ဂလာပါရှင်ပြန်ကြားရင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကလောမြို့နယ်ရုံးလူထုအခြေပြုဗဟိုဌာန Community Center ခန်းမတွင်အသိပညာပေးတော်ရှုံများကိုအွန်လိုင်းမှတဆင့်တင်ဆက်ပေးလျက်ရှိရာယနေ့မှဆိုရင်ဖြင့်ပလတ်စတစ်အန္တရာယ်အကြောင်းသိကောင်းစရာခေါင်းစဉ်ဖြင့်ဆောင်ရွက်ပြီးတော့မှဖြစ်ပါလေရှင်ပလတ်စတစ်အသုံးများလာရခြင်းအကြောင်းရင်းတွေဟာဘာလို့လဲဆိုတာညီမလေးရှင်းပြပေးပါဦးရှင်ဟုတ်ကဲ့ပါရှင်ပလတ်စတစ်ကဝယ်ယူရင်ဈေးနှုန်းသက်သာခြင်းတည်ယူရရင်လွယ်ကူခြင်းထုတ်ပေါ်ရရင်ပေါ့ပါကြံ့ခိုင်ခြင်းကြာရှည်ခံခြင်းစွန့်ပြစ်ရန်လွယ်ကူခြင်းပုံတရားရွယ်စားအမျိုးမျိုးထုတ်လုပ်ရန်လွယ်ကူခြင်းစတီတန်ထင်တဲ့ဖန်နယ်တွေထက်ဈေးနှုန်းသက်တာပြီးတော့အလွယ်တကူအစားထိုးနိုင်ခြင်းကြောက်နိုင်ကြွနိုင်တဲ့ဤသွေးရှိခြင်းတို့ကြောင့်အစားအစာထုတ်မှုမှစပြီးတော့ရင်းအမျိုးမျိုးလူအသုံးဆောင်နေတဲ့ပြိဘောကအမျိုးမျိုးမျက်စိပစ္စည်းအမျိုးမျိုးတခြားအသုံးဆောင်အမျိုးမျိုးတွေမှာအစဉ်တစများအထိလူနေမှုဘဝအတွက်မရှိမဖြစ်ဖြစ်လာတာကြောင့်မို့အသုံးပြုနေကြတာကိုတွေ့ရပါတယ်ရှင်ဟုတ်ကဲ့ပါညီမကြီးပလတ်စတစ်သုံးဆွဲမှုကြောင့်ဘယ်လိုဆိုးကျိုးတွေဖြစ်လာနိုင်တယ်လဲဆိုတာလည်းရှင်းပြပေးပါဦးညီမကြီးဟုတ်ကဲ့ပါရှင်မကြီးပလတ်စတစ်စွန့်ပစ်ပစ္စည်းတွေဟာဇီဝဖြစ်စီမှုမဖြစ်နိုင်တဲ့အရာတွေဖြစ်ပြီးတော့မိရှုဖြစ်စီမယ်ဆိုရင်သူ့ရဲ့အကျိုးဆက်ကပိုပြီးတော့မှဆိုးရွားစေနိုင်ပါတယ်ဒါကြောင့်မို့လို့ဖယ်ရှားဖြစ်ဖို့ရဆိုရင်စိန်ခေါ်မှုတရက်ဖြစ်လာပြီးတော့ပလတ်စတစ်ဟာဒီပတ်ဝန်းကျင်မှာရန်နဲ့နှစ်ရန်နဲ့ချီပြီးတော့တရှိနေတာကြောင့်လေဓာတ်တွေ၊ရေဓာတ်တွေ၊မြေဓာတ်တွေကိုညစ်ညမ်းမှုဖြစ်ပေါ်စေနိုင်ပါတယ်။ပလတ်စတစ်ညစ်ညမ်းမှုကြောင့်နှစ်စင်၊ tracer နဲ့ညက်တွေနဲ့ရင်းနေတဲ့ဒရဝါတွေလည်းအများအပြားသိဆုံးနေကြရပါတယ်အမကြီး။ပလတ်စတစ်တွေနဲ့ plastic အမှုမွားတွေကိုလေတွေ၊ရေတွေကနေတဆင့်တည်ဆောင်သွားတာကြောင့်မြစ်တွေ၊ပင်လယ်တွေ၊သမုဒ္ဒရာတွေထဲကိုရောက်ရှိသွားတာ။ရင်းနေတဲ့ဒရဝါတွေကအစာအဖြစ်မှာစားတောင်းမိတာကြောင့်အနဝဒရဝါတွေသိဆုံးမှုဖြစ်ပေါ်နေတဲ့ရှိပါတယ်။နဝဒရဝါရီလိုပဲအခြားပဋိစ္စံတွေကလည်းအစာအဖြစ်အမှားပြစားသုံးမိရကြောင်းမို့လို့ဦးလန်းချောင်းပိတ်ခြင်းတက်ရှုတက်ခြင်းနဲ့တက်တည်ဆုံးခြင်းများဖြစ်နိုင်ပါတယ်။ပလတ်စတစ်စွန့်ပစ်ပစ္စည်းတွေဟာအချိန်ကြာလာတာနဲ့အမျှပျက်စီးယိုယွင်းလာတာကခြင်းနဲ့မြင်းနေနဲ့အခြားအဆက်ပုံမွားတွေမွေးမြူရနေရတစ်ခုဖြစ်လာပြီးတော့လူသားတွေရဲ့ကျန်းမာရေးကိုထိခိုက်စေနိုင်ပါတယ်ရှင်။ပလတ်စတစ်ညစ်ညမ်းမှုကိုဘယ်လိုထိန်းချုပ်လို့ရပါသလဲရှင်ဒီမှာလေ။အမေပလတ်စတစ်ညစ်ညမ်းမှုကိုထိန်းချုပ်မယ်ဆိုရင်ပလတ်စတစ်ပစ္စည်းတွေကိုလုံးလုံးလည်လည်ဘဝတွေကနေဖယ်ထုတ်ဖို့ဆိုတော့မဖြစ်နိုင်ပါဘူးရှင်။ဒါပေမဲ့ကျမတို့အနေနဲ့ဆိုရင်ပလတ်စတစ်အသုံးပြုမှုကိုတည်ချာဖို့ကန့်သတ်နိုင်ပါတယ်။ဘယ်လိုကန့်သတ်မလဲဆိုရင် 5R စနစ်ပေါ့။ဥပမာအဖြစ်ဆိုရင်ဟိုပလတ်စတစ်တွေကိုရှော့ချလိုက်မယ်ဆိုရင် R5R အနေနဲ့တွက်မယ်ဆို reduce ပလတ်စတစ်တွေကိုရှော့ချမယ်။ပြန်လည်အသုံးပြုမယ် reuse ပြန်လည်တည်ထွင်အသုံးပြုမယ်ဆိုရင် recycle အသုံးပြုနိုင်တဲ့နေရာတွေကိုပြန်လည်ပေးပို့မယ် return အသုံးပြုမလိုအပ်ဘူးဆိုရင်လုံးဝ reject လုပ်ပြီးတော့ညှင်းပယ်တာမျိုးနဲ့နီလန်း၅တွယ်နဲ့ထိန်းချုပ်ရမှာဖြစ်ပါတယ်ရှင်။ plastic သုံးဆွဲမှု short ချမယ်ဆိုရင်ဘယ်လိုကျေးဇူးတွေဖြစ်လာမလဲဆိုတာညွှန်ပြပေးပါအောင်ညီမကြီး။ plastic သုံးဆွဲမှုကို short ချရမယ်ဆိုရင်ကျွတ်ကျွတ်အိတ်တွေ plastic တွေ short ချတာကြောင့်မို့လို့ပတ်ဝန်းကျင်ညဉ့်ညမ်းမှုကိုကာကွယ်ထိန်းသိမ်းနိုင်ပြီးတော့စွန့်ပစ် plastic များကင်းလျင်မိမိပတ်ဝန်းကျင်ပတာရအသာရလှပစေတာကြောင့်မျိုးပြလည်းအသာရလှပလာမှာဖြစ်ပါရဲ့ရှင်။တက်ရှိတွေရဲ့ဂေဟာစနစ်တွေကိုထိန်းသိမ်းနိုင်ခြင်း၊လူသားတွေရဲ့စံမာရေးကိုကာကွယ်စောင့်ရှောက်လာနိုင်ခြင်း၊စိုက်ပျိုးသိနိုင်ကောင်းမွန်လာနိုင်ခြင်း၊မိမိပတ်ဝန်းကျင်မှာလက်တွေအမှတ်ထွက်ရှိမှုညွန်နေလာခြင်းစတဲ့အကျိုးကျေးဇူးတွေကိုလက်ငင်းရရှိမှာဖြစ်ပါရဲ့။ဒီလိုပြီးတော့ plastic ညဉ့်ဉန်းမှုတွေဟာအထူးအယုံဆက်ဖြေရှင်းမှုလိုအပ်တဲ့ကမ္ဘာလုံးဆိုင်ရာပြဿနာတစ်ခုဖြစ်နေပါရဲ့။ပဝန်းကျင်တဲ့လူသားတွေရဲ့ကျန်းမာရေးအပေါ်မှာပလတ်စတစ်ရဲ့ဆိုးကျိုးတွေကိုလစ်လျူမရှုဘဲနဲ့ဒီအန္တရာယ်ကိုတိုက်ဖျက်ဖို့ရတဲ့ဆိုရင်ကျမတို့လူသားအားလုံးမှာတာဝန်ရှိနေပါတယ်။ကျမတို့ရဲ့ပူးပေါင်းဆောင်ရွက်မှုတွေနဲ့ရေရှည်တည်တံ့တဲ့လူနေမှုပုံစံကိုမြင့်တက်နိုင်ပြီးတော့မျိုးဆက်သစ်တွေအတွက်ပုံမတန့်ရှင်ကျန်းမာတဲ့အနာဂတ်တစ်ခုပဝန်းကျင်တစ်ခုကိုအာမခံနိုင်မှာဖြစ်ပါတယ်။ပလတ်စတစ်ကိုထိန်းချုပ်ဖို့ရတဲ့ဆိုရင်အစိုးရတစ်ခုတည်းရဲ့တာဝန်သာမကဘဲနဲ့ပြည်သူလူထုအားလုံးတာဝန်သိသိနဲ့ပူးပေါင်းဆောင်ရွက်ဖို့ရလိုအပ်ပါတယ်။အဲ့လိုပြဿနာကိုတိုက်ဖျက်ဖို့အတွက်ကျမတို့တယောက်ချင်းစီတိုင်းကစူးစမ်းရမှာဖြစ်ပြီးတော့လူတအူးချင်းရဲ့ plastic သုံးဆွဲမှုထုတ်လုပ်မှုတွေကိုညှော့နှင်းလိုက်အောင်လိုက်နာဆောင်ရွက်မယ်ဆိုရင်ပတ်ဝန်းကျင်ယူရင်းပျက်စီးမှုတွေညဉ့်ဉန်းမှုတွေမရှိစေဘဲနဲ့သဘာဝတည်ရန်စားတဲ့ရင်းမြစ်တွေညှော့နှင်းဆုံးရှုံးမှုကိုတားဆီးရင်းစင်စဲမပြတ်အကျိုးရှိစွာအသုံးပြုနိုင်ပြီးတော့ပုံမကောင်းမွန်တဲ့သဘာဝပတ်ဝန်းကျင်ကိုရရှိနိုင်မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါညီမလေးကျေးဇူးတင်ပါတယ်။ဟုတ်ကဲ့မှကျေးဇူးပါရှင်။ယခုတင်ကိုပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကလောမြို့နယ်ရုံးကကျော်ဝင်းရက်ကူပေးပို့တင်ဆက်ထားတာဖြစ်ပါတယ်ခင်ဗျာ။